Hello guys, my name is Swan from Color Game from GoToMedia.com. Today, I'm going to talk about the ဒီတော့ကျွန်တော်လုံးဆရာပါတယ်ရှိလို့တော့တစ်ချက်သွားကြည့်မယ်အရင်တော့ကျွန်တော်ကတော့ပါတီဆောင်းရမှာလဲအဲ့နောက်အောင်ကျွန်တော်လေးမိကြောင်းလေးတိဆောက်ခဲ့ပြီးသွားပြီအခုကျွန်တော်တို့ကနောက်တစ်ဆက်ပြီးလုပ်ရစီရဲဆက်လုပ်သွားမယ်ဒီတော့ကျွန်တော်လုံးဆရာပါတယ်ရှိလို့တော့တစ်ချက်သွားကြည့်မယ်အရင်တကယ်တော့ကျွန်တော်ကနေ့ရောင်းဝိုင်းလေးတိဆောက်ခဲ့ပြီးသွားပြီကျွန်တော်တို့ကနောက်တစ်ဆက်သွားပြီးတော့
our color name x equal to line bck and background underscore 0 our color. There we go. Color and I want to get my method. Loma load of the shallow layer of war, BOB, CGI, any background, and my matter what, DI, sorry, Galaria, you are my, someone a toy video, you know, my UI, line background, you will have. I'll tell you that, imagine, Lily Pola, do you are, but we are hooked by John Lesro, Matasail out Hajime, Pay Yoni, little Tiano. Who bought my team again, and Miss Duyala, the sale you let it come out of Pola, eh? There's all team mechanic in Amhobu, collected in my Yossi, and I don't collect in my Yossi, and clear Santa and Pay, you know.
လင်းဒီပိုင်းမထည့်ဘူး NNM မှာ SAP ရှိဒီကောင်ကတော့ clip မနေခင်original ရှိနေမယ့်အကြောင်းဒီမှာကျွန်တော် gradient ထည့်မယ်ဒီ top gradient မှာကျွန်တော်က stack color ကိုဘာလို့ပြောမလဲ stack color ကိုကျွန်တော် add co ကတော့ color မှာရှိရဲ pattern 2 stack color ကျွန်တော် color ပြောင်းခဲ့တယ်အရင်တကယ်လာမှာ pattern 2 stack color နဲ့ pattern 2 add color ကိုသုံးရမယ် sorry ဒီနှစ်ခုပေါ့ stack color နဲ့ add color တော့အဲ့တော့ stack color ကို btd1 pattern underscore 2ရဲ့ stack color လို့သုံးမယ်အဲ့လိုပဲ and color ကိုလည်းကျွန်တော်က pattern 2ရဲ့ and color လို့တုံးမယ် android ရဲ့ eng နဲ့ co co ရော color x equal to add color add color မှာ pattern 2အတွက် and color ကိုကျွန်တော်သုံးလိုက်မယ် okay good အဲ့လိုပဲကျွန်တော်က angle ကို290 eng နဲ့ angle align ပါ angle ကို290ဟိုပတ်တဲ့အကြီးအတိုင်းပဲ290ဆိုတာကျွန်တော်ကကျွန်တော်ပတ်သက်နဲ့မရှင်းပြတော့တော့ Photoshop ဘာလို့မှကျွန်တော်ဘယ်တော့နေပြီးတော့ gradients ကိုပုံသေးနေတာလဲလို့တတ်မှတ်တဲ့ခါကျရင် angle ကိုသုံးတာလေနော်အဲ့လိုပဲကျွန်တော်က CR corner ကိုတော့ကျတော့ကျွန်တော်က radius ကိုတူအားကျတော့200 dB ပဲမြင့်နေ200 dB ပဲကျေဆိုတော့တူ200 dB ပဲကွေးထားလိုက်မယ်အဲ့တော့ကျွန်တော်ပတ်တန်ကွေးွားမှာတည်ကြတယ်အခုကျွန်တော်ဟိုက်တန်ဖို့အားလုံးအပေါ်မှာလာပြီးတော့ state press မှာပြောင်းပြလိုက်မယ် state press မှာပြောင်းပါလဲ shade တစ်ခုပဲတည်ဆောက်ပါကျွန်တော်ကအဲ့ဒီ shade ရဲ့ SOLID solid color ကိုကျွန်တော်ပေးမယ်come on solid မှာကျွန်တော် CR ကတော့ color အဲ့လိုဟာ come on CR ကိုကျွန်တော်ကဒီကောင်ရဲ့ add color ပဲပေးလိုက်မယ် button 2ရဲ့ add color ဆိုပြီးတော့ add CR ကတော့ color တွေက button 2ရဲ့ add color ကိုရေးပြီးထားပြီးရင်ကျွန်တော် stroke ထည့်မယ် CR ok stroke မှာကျတော့ကျွန်တော်တို့ကသူ့ကို line 1 come on stroke မှာကျွန်တော်က CR ကတော့ color ကိုမိဘရဲ့ color ပဲပြည်ရမယ် main color ပဲအဲ့တော့ color is equal to main background color အဲ့လိုပဲကျွန်တော် stroke ရဲ့ width ကိုတစ်ချက်ပြရမယ် stroke ရဲ့ width ကိုဒီကျွန်တော်က 1 dB ပဲပြထားပါမယ် good အဲ့တော့ stroke မှာလည်းရပါပြီဒါပေမဲ့ stroke ရောက်ရင်ကျွန်တော်တို့လေးတော့ကွက်ကြီးမဖြစ်အောင်မလုပ်နဲ့ CY alias corner ထည့်ရမယ်ကျွန်တော်တို့ set closing နဲ့ထည့်လိုက်မယ်ထည့်ပြီးရင် A corner ကဘလောက်ကွေးပါလဲ RDI US radius ကို 200 dB ကွေးမယ်လို့ပြောရမယ်အားလုံး okay why ကိုလို့ SNS စိမ့်မယ်မိမတစ်ချက်လာကြည့်လိုက်မယ်ကျွန်တော်ဘတ်တန်တကယ်ကွေးွားရည်လားကွေးွားရည်ကျွန်တော်ဘတ်တန်လဲအဲ့ဒါကိုကျွန်တော်လက်တွေ့ emulator မှာလာစတက်ကြမယ်ဒီတို့ကြောင့်ကျွန်တော် PN1 တစ်ချက်လှုပ်ထားလိုက်မယ်တကယ်ကွေးရလားလို့သိရအောင် Android virtual device မှာ run လိုက်မယ်ဒါဆိုကျွန်တော်ပြီးရ animation သွားလို့ရတော့မှာ there we go ကျွန်တော်လိုချင်တဲ့တိုင်းရလာပြီဘတ်တန်မှာကျွန်တော် text style ကိုပြောင်းရမယ်အဲဒီတော့ကျွန်တော် button က text ကမဲနေမိတ်ဆွေတွေ့တဲ့အတိုင်းပဲအဲ text style ကိုလည်းပြောင်းမယ်ဆိုတော့ဒီ text ကိုတစ်ချက်လာပြီးရင်သူ့ကျွန်တော် style ထဲ styre style styre style is equal to styre style နဲ့က btd1 button _t button _t x tag styre style အမပြနေရင်ဘာကြောင့်လဲကျွန်တော် button text style ကိုပတိဆောက်ရရွေးနဲ့ခေါ်သုံးလို့အလိုင်းဝပါအောင်ပြရအောင်အဲဒါကျွန်တော်လာမယ် value တစ်ချက်လာမယ်ပြီးရင် style တစ်ချက်သွားမယ်ပါမယ်ကျွန်တော် style တစ်ခု change ရမယ် styre style name x equal to i လဲ button text style နဲ့ okay အဲ့တော့ style မှာကျွန်တော်ပါရထည့်ရမှာလဲ id နဲ့ item item တစ်ခုထည့်မယ် android ရဲ့ name ကို x equal to ဒီကျွန်တော်ကစလုံးရဲ့အရွယ်အစားကိုအရင်တတ်မှတ်မယ်အဲ့တော့ android txt tag size e size ပုံနည်းနဲ့တိုးပြီးမယ်ဆိုလို့မြင်တောင်းလို့ဒီ u ရယ်လာရှုပ်နေ comment တွေက u တော့မဟုတ်ပါဘူးလေလေးလာရင်တော့လေးလာလို့ကောင်းပါအဲ့ဒီတော့ကဒီလိုလာလှုပ်လိုက်ဒီကောင်လေးဖြတ်ထုတ်ထားလိုက်ခဏ okay အဲ့တော့ text size ကိုဘယ်လောက်ထားမအောင်လို့ data db data db လား sp လား sp bus key independent pixel ပြီးရင် id and item android android name ကိုတော့ android ရဲ့ txt tag color က color တော့အရှင်းမယ် fff ထားထားလိုက်ဖြူရောအဲ့လိုပဲကျွန်တော် radius ထဲမှာဖြစ်တဲ့တော့ id and item android ရဲ့ share color android ရဲ့android name android name ဟုတ်ပါဘူး id name ပါပဲ android name ဟုတ်ပါဘူး android ဒီကျွန်တော်ဘယ်လိုထည့်မိလဲဆိုတော့ပုံစံအရေးလို့ကျွန်တော်ခံစားမိဟို xr file android name x equal to android ပြီးတော့ shadow color shadow color ကိုကျွန်တော်အနက်ရောက်မဲ့ထားမယ်ဒါမှ shadow ကြမှာအရေးလေးလို့ဖြစ်နေပါအဲ့လိုပဲကျွန်တော် id name x equal to android ရဲ့ shadow dx direction s ကိုကျွန်တော်က9လောက်ရွှေ9လောက် x coordinate ကိုရွှေပြီးအဲ့လိုပဲ id ရဲ့ name x equal to မိတ်ဆွေတို့ channel ပမာဏစမ်းကြည့်ကျွန်တော်တော့မလောက်ထင်လို့ကျွန်တော်လာတယ်ထင်တယ် dx dy ကို5လောက်ပဲထားတယ်အဲ့လိုပဲကျွန်တော်က shadow radius ကိုတစ်ချက်ပြရမယ် shadow radius မပါရင်ကျွန်တော်ထင်တာလို့ဖြစ်လာမှာမဟုတ်ဘူး
အဲ့တော့အဲ့ဒီမှာ ENDRY Android SAE DOW Share ကို Radius ကိုကျွန်တော်က5လောက်ပွေးထားလိုက် ID ရဲ့ ID ဖြစ်ခလုံးနဲ့ဆင်းရင်ကျွန်တော်ပြန်လာရှာနေမယ်ဘာမှလို့လဲဆိုတော့ ENDROID Android SAE DOW Share Radius နောက်မှာ Double Code ကျန်ခဲ့တဲ့ Double Code ထည့်ပေးလိုက်ပါ See you later အာမားနေစေပါပဲကျွန်တော်တို့အဲ့တော့ resource မှာ styl style style ပါမအောင် styl style styl style iusus resource အဲ့တော့ control c နဲ့ copy ကူထားမယ်ဇက်ကိုပြန်ဖြည့်မယ်မွေးချင်းတိုင်းပြန်သွားမယ်ပြီးရင်ကျွန်တော် style ဒီမှာလာပြီးပြင်ကြည့်မယ် resource မှာမားနေတော့လေအာမမားတော့ဘူးဒီမှာလာကြည့်ညာလိုက် control shift f နဲ့ format ချလိုက် save ထားလိုက်โอเคဒီကဘာကြောင့်မားရလဲကျွန်တော်လည်းမသိဘူးဒီမှာတင်းနေလို့ကျွန်တော်တစ်ချက်မသိဘူးတော့မဟုတ်ပြကျွန်တော်တေချာရှာရင်တော့တွေ့ရဒါပဲသင်္ကန်းလာတင်းနေတော့ကျွန်တော်အာယုံနောက်တာလည်းမလုပ်ချင်ဘူးချိန်မရှိဘူးအော်ကွန်ဒိုဇက်အဲဒီပုံစံရမယ်ပေါ့ဗျာကျွန်တော် save all တစ်ချက်လောက်ထားလိုက်အဲတော့ကျွန်တော်ဒီမှာ text ကို style ကိုဒီမှာချိန်ပြီးသွားပြီဒီ style ကဘာလို့အပိတ်ဒီမှာရှိနေလဲဆိုတော့ကျွန်တော်တစ်ချက်စဉ်းစားရမယ် style point style အပိတ်မှန်တယ် style point style အပိတ်မှန်တယ်ဒီ style file တွေဖြတ်လို့မရအောင်ကျွန်တော် app compat v7 တင်းကိုသုံးထားရတဲ့အတွက်ကြောင့်ဒီမှာဖြတ်သွားရမယ်ဆိုရင်ဘာပြန်ထည့်ရမှာမသိဘူးအဲ့ဒါဆိုကျွန်တော်ကတင်းနေအကြောင်းမတင်ဘူးလားဆိုတင်ပါကျွန်တော်တော့ကြာတယ်အခုလောနေတော့ခဏပြီးခင်ကြည့်တာโอเค button တော့ဖြူသွားပြီအဲ့ဒါဆိုကျွန်တော်တို့သွားပြီးတော့ left click run ကြည့်ရအောင် run တဲ့အခါကျမှကျွန်တော်မြင်ရမယ်နောက်မို့ဆိုရင် radius ဒီဘာတွေကမမြင်ရအောင်မေးဆိုဘူးအဲ့ဒီ text တွေအကြောင်းမေးဆိုလို့ကျွန်တော်တစ်ခေါက်ကို Romania design ဆိုပြီး linear လေးအောင်မှပြပေးသွားတယ်ဟောကျွန်တော် related လေးအောင်လာတာโอเคtext တော့ပေါ်လာအရေးလေးကြာတယ်မိတ်ဆွေတို့မြင်ရမယ်လို့ပြောနေတယ်မမြင်ရလဲကိစ္စမရှိဘူးကျွန်တော်ကအရေးကြာတယ်ဆိုရင်ကျွန်တော်ကကြားလို့ကြားတယ်ပြောတာအဲ့တော့ဒီမှာတစ်ချက်လာမယ်ကျွန်တော်တို့ဒီမှာ button ကျွန်တော်တို့ရဲ့ button လေးကိုအလုပ်ဆလုပ်ခိုင်းတော့ပါလေနော်ပထမအဲခင်းအောင် button လေးကိုနှိမ်နောက်ကအနီအောင် button လေဝအောင်ကျွန်တော်လုပ်မှာအဲ့တော့ animation သုံးရမယ် animation သုံးမယ်ဆို animation ကြီးညာရမယ်ဒီကြောင့်ကျွန်တော်နောက်မှသွားမယ်အခုအရင်ဆုံးreference လုပ်တဲ့ value တွေ declare လုပ်တဲ့ value တွေကိုပြုံးမယ်အဲ့တော့ globality ဆောက်သွားမယ်အဲ့တော့ button နှစ်ခုဆိုတော့ private button 1 button ပြီးတော့ btn 1နဲ့ btn 2လို့ရှိတယ်မြေဆိုအခုလောက်ဆိုရင်တော့ကျွန်တော်ဘာလုပ်နေလဲဆိုတော့တိောက်ပြီးအဲ့လို private private view တစ်ခုရှိမယ် view name ကို line လို့ပေးထားလိုက်မယ် okay သူတို့ကျွန်တော်ကအပေါ်မှာ declare လုပ်ခဲ့ဆိုအောက်မှာ reference ဆင်းလုပ်မယ် btn 1 x equal to ဒီကတော့ fid 5 view 5 view တစ်ခုအနေနဲ့ရှာမယ် by id ID အနေနဲ့ view ကိုလမ်းရှာမယ် ID က BTN 1ပေါ့ okay ကြောအဲဆိုရင်ကျွန်တော်ရလာတဲ့ demo က view တစ်ခုဖြစ်နေမယ်ဒါပေမဲ့ view မျိုးစားလည်းမသိသေးဘူး view တွေက related layout လည်းဖြစ်နိုင် linear layout ကလည်း view ပဲ related layout ကလည်း view ပဲ edit text ကလည်း view ပဲ pattern လည်း view ပဲအဲ့တော့ view လည်းတိအောင်လို့ကျွန်တော်က pattern နဲ့ casting down casting လုပ်မယ် add casting နဲ့ down casting နဲ့ casting နဲ့အကြောင်းသိချင်တယ်ဆိုရင်ဒီစပီကျွန်တော်ရဲ့ java စာဖို့ web app အဲ့တော့ဒီမှာ button နောက်တစ်ခုကျင်ညာမယ်သူကလည်း file view by id ပဲ r.id.btn2 ပေါ်သူကကြတော့ okay there we go button 1နဲ့ button 2ကို reference လုပ်ပြီးသွားပြီဒါဆိုရင်ကျွန်တော်ဘာလို့ line အတွက်လုပ်အောင်ပေါ့ line is equal to file id file view file view by id r.id.line okay line မှာကျွန်တော်ဘာမှ custom လုပ်ချင်မလို့ဘာကြောင့်လဲ line အတိဆောက်ခရရအောင်သူကဘာကြီးလဲဒီမှာလာကြည့်လိုက်မေးဆွေး double click နှိပ်ပြီးတော့ line အတူတိဆောက်ခရရအောင် view ကြီးလေးဒီမှာနော်ဒီမှာတင်ရအောင်view ရတော့ view ကိုဘာမှ custom လုပ်ဆရာမလုပ်ဘူးကျွန်တော် view နဲ့ရလာဒီမှာ share ခဲ့ရအောင်ရသွားပြီရသွားဆိုကျွန်တော် animation ထည့်မယ်ဆို animation တော့တိဆောက်မယ် animation တိဆောက်တာအောင်မေးဆွေတို့လက်တွေ့တင်ကြားမယ်အခြေအနေတော့မရောက်သေးဘူးဒါပေမဲ့ကျွန်တော်မေးဆွေတို့မပြင်းအောင်လို့နည်းနည်းမိတ်ဆက်ပေးသွားမယ်အဲ့တော့ကျွန်တော်ဘာလုပ်မလဲ rotation လုပ်မယ်ပထမ button ကိုနှိပ်လိုက်ခင်းအောင် button ကိုနှိပ်လိုက်တဲ့အခါကျရင်အလိုလျောက်အနောက်ကအနီအောင် button ကို rotate လုပ်သွားမယ်လှည့်သွားမယ်ပေါ့အဲ့တော့ကျွန်တော် animation တိဆောက်မယ်ဆိုရင်တခြားစမှတ်ပါကျွန်တော်ခရီးကညကျွန်တော် powerpoint ရဲ့ရှင်းနေမှာ animation ကြောင်းပါလာတစ်ချက်ကြည့်ရအောင်မယ်ပါရင်ကျွန်တော်ကโอเคကြာအဲ့ဒါကျွန်တော်လုပ်ခဲ့ပြီး gradient ထားတယ် corner ထားတယ်ရသွားပြီအဲ့တော့ကျွန်တော်လေးအောင်မှာမှာ hide button ကို click နှိပ်တဲ့ခါကျရင် animation ထည့်မယ်ဆို animation folder တစ်ခုတည်ဆောက်ပါတယ်ခင်ဗျာမင်းစီလိုပြတာ animation folder တစ်ခုတည်ဆောက်ရမယ်ဆိုတော့ဟဲ့မှလာပြီးတော့ resource ထဲမှာပဲ ries ထဲမှာ right click ထား new anin လို့တည်ဆောက်လိုက်ကြာအဲ့တော့ animation folderတခုရလိမ့်မယ်အဲ့ animation folder မှာကျွန်တော်ရဲ့ animation နဲ့ပတ်သက်တဲ့ file တွေတော့ထည့်မယ်အဲ့တော့ file ကဘာဖြစ်မလဲ animation နဲ့ပတ်သက်တဲ့စပေါ့ဗျာ animation list ပေါ့စသဖြင့်ဖြစ်လိမ့်မယ်အဲ့တော့ကျွန်တော် file တစ်ခုပါတည်ဆောက်မယ် right click ထောင်းမယ် new ပြီးရင်ကျွန်တော်က android xml file
သူက train animation ဘာပဲဖြစ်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 ရတယ်ကျွန်တော်က auto d e r o t a t e rotate လို့ပေးထားလိုက်မယ်ဒါဆက်အနေနဲ့တိဆောက်သွားမယ်ပြီးရင်ကျွန်တော် rotate မှာပါလိုက်ပါလဲချက်တော့ကြည့်မယ်အဲ့တော့ audio d rotate rotate မှာကျွန်တော်ဘာလဲလောမအောင်မိတ်ဆွေတို့ကျွန်တော် powerpoint နဲ့ရှင်းပြပေးမယ် rotate မှာကျွန်တော်ပထမထည့်သွားမှာ start degree နဲ့ end degree ဘယ် degree ကစပြီးလဲမှာလဲကျွန်တော် 0 degree ကစပြီး360 degree လဲမယ်ဒါဆိုတပတ်လို့ပြောရတော့ဘယ်က 0 degree ဆိုမိတ်ဆွေစဉ်းစားကြည့်လို့ရှိနေတဲ့အချိန်က 0ကျွန်တော်တို့ရှိနေတဲ့အနေအထားက0 degree ပဲအဲ့တော့ကျွန်တော်360ပြန်အောင်လှည့်အောင်ပါပြီးရင်ကျွန်တော်က pivot x နဲ့ pivot y ရှိတယ် pivot x pivot y ဆိုတာဘယ်နေရာကို center ဖြစ်ထားပြီးကျွန်တော်ရွှေ့မှာအောင်ဒီချက်ကရင်းအရေးကြီးတယ်ကျွန်တော်အမှားတစ်ခေါက်လုပ်ပြရင်မိတ်ဆွေတို့ဘောပေါအောင်ဒါပေမဲ့ pivot f နဲ့ pivot y ဆိုတော့ကျွန်တော်အခုအပြာရောင်ပတ္တန်ကိုမရွှေ့ဘူးအလီရောင်ပတ္တန်ကိုရွှေ့မှာအခုအပြာရောင်ပတ္တန်နေနဲ့ကျွန်တော်ရှင်းပြမယ်အပြာရောင်ပတ္တန်ကိုကျွန်တော် center ဟဲ့ဒီ mouse ထောက်ထားတဲ့ center နေရာဒီနေရာလေးကိုထားပြီးရွှေ့မယ်ဆိုရင်ကျွန်တော်ဘာလုပ်လို့ရတယ်ဒီချက်တော့ကြည့်ကြည့်မယ်ပန်ပေါ့ okay ဒီနေရာလေးကို center ထားပြီးရွှေ့မယ်ဆိုရင်တော့ okay ရယ်ပဟုချက်ကအဲ့ဒီမှာရှိနေတဲ့ကြောင့်ခလေတက်တက်လဲလိုက်မယ်။ဒါမှမဟုတ်ကျွန်တော်ဟဲ့ဒီနေရာကိုစင်တာထားပြီးရွှေ့မယ်ဆိုရင်ဟိုစက်ဝိုင်းရမလောက်ပြလဲနေတဲ့ပုံပါ။အဲ့အဲ့ဒါကိုကျွန်တော်စင်တာထားတာလို့ခေါ်တယ် pivot x နဲ့ pivot y နော်။အဲ့တော့ဘဟုချက်ကိုကျွန်တော်သတ်မှတ်တာ x coordinate x coordinate နဲ့ y coordinate လို့ရဲ့ဘဟုချက်။ Okay ကြောက်ပြီးကျွန်တော်ဘလောက်ကြာကြာလေးပတ်မှာတော့ကျွန်တော် 3000 millisecond ပေးထားတယ်။3000 millisecond ဆို30 second ပေါ့။ပြီးကျွန်တော် repeat ကဘယ်နှချင်းလေးပတ်မှာလဲ repeat mode နောက်တစ်ချိန်လေးပတ်တဲ့ခါကျရင်ဘယ်နေရာအစလေးပတ်မှာလဲကျွန်တော် restart ဆိုအစအနေပြန်စမယ် 0 degree ကပြန်စမယ်လို့ပြောတာလား repeat က infinite ဆိုတော့ကျွန်တော်က infinite ဆိုတော့အဆုံးစမယ်အရက်တက်မှုမရှိဘူးစတိုက်လေးပတ်နေမယ် okay ကြာအမှကျွန်တော်နောက်ဆုံးတစ်ခုကကျတော့ interpolator ကျွန်တော် 10 မျိုး 9 မျိုးရှိတယ်အားလုံးကိုမိတ်ဆွေတို့ကျွန်တော်သင်ပေးမယ်လောတယ်တော့ကျွန်တော်က3ဝါမှာ cycle interpolator စဝိုင်းလဲမယ်ပုံနဲ့နော်ကြိုးကျွန်တော်သွားပြီးကြည့်ညာကြမယ်အဲ့ဒါကိုအရင်ဆုံးကျွန်တော်က from degree တော့ from 0 degree ကနေပြီးတော့ဘယ်အထိလဲ2degree อ่ะ360 degree ที่เลยปัดไปแล้วโอเค0 degree 360 degree ပြီးတော့ကျွန်တော်က pivot x နဲ့ pivot y ကိုသုံးပြမယ် pivot x ကိုနေဘယ်လောက်လဲ 50% ခလဲတက်တယ်ကို50ရာခိုင်နှုန်းအကျယ်50ရာခိုင်နှုန်းဆိုတော့ခလဲမှာပေါ့အဲ့လိုပဲ android pivot y တော့ y coordinate အပေါ်အောက်ရဲ့ဘယ်နေရာမှာပုံပုံချက်ထားမှာလဲဆိုတော့50ရာခိုင်နှုန်းတွောမှာပဲထားမယ်လို့ပြောမယ်ပြီးရင်ကျွန်တော် duration သတ်မှတ်မယ်ဘယ်လောက်ကြာကြာလဲပတ်မှာလဲ90ရာထောင်3000 millisecond လဲပတ်မယ်ပြန် interpolator တုံးမယ်လို့ကျွန်တော်ပြောမယ် interpolator က add android က animation နဲ့အမှ cycle interpolator ကိုခေါ်တုံးထားလိုက်ဒါကတော့ okay why ကျွန်တော်က pivot f pivot y from degree ပြီးတော့အခုက duration ကြံအောင်မ duration ကပြီးသွားပြန်ပြီကျွန်တော်ဘာကြံလေးလဲမသိဘူးကျွန်တော်စဉ်းစားမယ်စဉ်းစားလို့မရအောင်ဟိုဘက်သွားကြည့်လိုက်မယ် okay repeat count နဲ့ repeat mode ကိုကျွန်တော်ပြောမယ်အဲ့တော့ repeat count ဆိုတာဘယ်နှချိန်လဲပတ်မှာလဲလို့ပြောတာအဲ့တော့ကျွန်တော်က infinite ဆိုပြီးတော့စုံစမ်းစီလဲပတ်မယ်အဲ့လိုပဲ repeat mode ကကြတော့ပထမချိန်လဲပတ်ပြီးရင်ဒုတိယချိန်ရောက်ပြီမလားဒုတိယချိန်ဘယ်ကနေကျွန်တော်ပြန်ပြီးစတင်လဲပတ်မှာလဲဟော30 degree လား50 degree လားမဟုတ်ကျွန်တော် restart repeat mode repeat count မဟုတ် repeat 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 mode restart စတင်ပြီးပြန်လဲလဲပတ်မှာ restart ရှိတယ် reverse ရှိတယ်sorry ဒီမှာကျွန်တော်ပြောတာဟိုပထမချိန်ကြာရင်ကျွန်တော်က360 degree လဲပတ်မယ်ဒုတိယချိန်ကြာရင်ကျွန်တော်က30ရက်ဆမှာလား50ရက်ဆမှာမဟုတ်ဒီတဘောမဟုတ်ဘူး sorry ကျွန်တော်မှားသွားတာကျွန်တော်ဒုတိယချိန်ကြာရင်ကျွန်တော်ကပထမချိန်လဲပတ်ရင်ကျွန်တော်ကဆက်ဝိုင်းလိုက်ညာဘက်ကိုနိုင်လက်တန်နိုင်ပေါ့ဗျာညာဘက်ကိုရှင်းသွားမယ်ဒုတိယချိန်လဲပတ်ရင် REV ERC reverse ဆိုပြီးတော့ပြောင်းပြန်လဲပတ်မယ်အဲ့တော့ပထမချိန်အတဲ့ဒုတိယချိန်ပြောင်းပြန်စားတဲ့ဖြစ်ကျွန်တော်အတဲ့ပြောင်းပြန်နေပြောင်းအောင်မှာအလုံးမေးတာအဲ့ repeat mode ကတော့ဘယ်လိုပုံစံနဲ့လဲပတ်မှာလဲအတဲ့လားပြောင်းပြန်လားဒါအောင်မေးတာအဲ့တော့ rotate ကိုကျွန်တော်တိဆောက်ပြီးသွားရဆိုရင်ခေါ်တုံးကိုပဲလိုတော့တယ်အဲ့တော့ခေါ်တုံးနဲ့ညီကိုကျွန်တော်မှရှင်းပြအောင်မယ်အဲ့တော့ခေါင်းတုံးနဲ့ဆိုကျွန်တော် animation သုံးတာလွယ်လွယ်လေးပဲဘာလို့ရမလဲနံပါတ်1 animation တစ်ခုချိန်ညားရမယ်အဲ့တော့ private animation ဆိုပြီးကျွန်တော် ptn အနေနဲ့လုပ်ပေးထားတယ် good အဲ့တော့ animation ကိုကျွန်တော်ဘယ်အရရမှာလဲ xml file ထဲကနေယူပြီးတော့ java file ဖြစ်အောင်တိဆောက်မှာ java code တွေဖြစ်အောင်တိဆောက်မှာအဲ့တော့ကျွန်တော်ချိန်ညားခဲ့တဲ့ animation ptn အနေနဲ့ကိုကျွန်တော်လုပ်ဆိုပြီးတော့ animation utility.load animation ဆို animation ကိုဝင်တင်မယ်ဒီ load animation ကဘာလို့ပေးတာလဲကျွန်တော်ရေးလာတဲ့အဆုံးအမရေးတဲ့ head ပေါ့ဗျာ head က xml file တွေကို java code ဖြစ်အောင်ပြောင်းပေးတာokay there we go အဲ့တော့ဒီမှာ load animation parameter နှစ်ခုပါတယ်ပထမ parameter က back class အတွက် back context အတွက်အလုပ်လုပ်ပါလဲ context ကကျွန်တော်ဒီ class ကိုညွှန်တာ context ကဘာဖြစ်မလဲ header က main ပေါ့ဗျာအဲ့တော့main က context လား main က context မဟုတ်ဘူးမိတ်ဆွေတို့ကျွန်တော်ရှင်းပြခဲ့ပြီသူ့ရဲ့အပါ context အဲ့တော့အပါဘာလို့လဲဆိုတာမသိရင်ခြေသင်ခန်းစာရောက်ပြန်ကြည့်အဲ့တော့ get application content ပြီးရင်သူ့ကိုကျွန်တော်ကဘယ်ရရမှာလဲဘယ်အတွက်အခုဒီဆောက်မှာ animation utility.load animation ကကျွန်တော်တို့ရဲ့ xml တိဆောက်ထားတဲ့ code တွေကို java code ဖြစ်အောင်ပြန်ပြောင်းဝင်မှာဟုတ်တယ်မလားအဲ့တော့ကျွန်တော်က java code ဖြစ်အောင်ပြောင်းပေးဖို့အတွက် xml code ပမာရေးခဲ့လဲဆိုတော့ပြရမယ်အဲ့ဒီ xml code အထူးရပါရမီတာလေးနော် okay ပြီးတော့ကျွန်တော်က animation start animation ဆိုပြီးတော့ဒီ animation ကိုကျွန်တော် animation listen လုပ်မယ် start
animation စတင်လေ့ဆက်လုပ်မယ်။ဘာကြောင့်လဲဆိုတော့အဲဒီကျွန်တော်တို့ class ကလည်း animation အလုပ်လုပ်တာကို main class ကလည်းသိနေရမယ် animation စတင်နေလား restart လုပ်နေလား end လားအဲ့ဒီအချိန်မျိုးသိနေအောင်လို့ကျွန်တော်တို့ကအဲ့ဒီ main ဖြစ်တဲ့ကျွန်တော် class ကို animation ကိုနားထောင်နိုင်တာเนาะအဲ့ဒါမှကျွန်တော်တို့က interact လုပ်လို့ရမယ် animation ကို animation စရကျွန်တော်ဘာလုပ်မယ်အစုံတက်ရဘာလုပ်မယ်ဂျားထဲမှာလက်ပတ်နေတုန်းကဘာလုပ်မယ်စသဖြင့် animation ကိုကျွန်တော် class ကအဲ့ဒီလို pdf animation.set animation lesson disk ဆိုပြီးနားထောင်ထားမှတာနဲ့ animation ရပြောင်းလဲမှုကိုကျွန်တော်တို့ class ကကောင်းကောင်းသိမယ်โอเคအဲ့တော့နောက်တစ်ချက်မှာကျတော့ကျွန်တော်တို့ကဒီ animation list set လုပ်ပြီဆိုတာနဲ့ override method 3ခုရှိတယ် start and repeat ဒါတွေကျွန်တော်ကမိတ်ဆွေတို့ရှင်းပြအောင်မှမဟုတ်သေးဘူးကျွန်တော်ကအခု animation ဖြစ်အောင်ပဲလုပ်အောင်ပါဒီဒါတွေကြောင့်ကျွန်တော်နောက်တင်ကစားကြတယ်ပြောပြပေးမယ်အဲ့လိုပဲကျွန်တော်က pdf 2မှာ click နေ pdf 1ကိုလည်းပတ်မှာခဲအောင် button မှာ click နေအနီအောင် button ကိုလည်းပတ်မှာဖြစ်တဲ့အတွက်ကြောင့် pdf 2 dot set of click list center ဆိုပြီး anonymous inner class နဲ့ inner interface နဲ့ view dot of click list center ပြီးတော့ဒီ click နေတဲ့အချိန်မှာ override method on click ထဲမှာကျွန်တော်အလုပ်တော်လုပ်မယ်။ဘာလဲလဲ pdf 1.start animation ဆိုပြီးကျွန်တော်ရဲ့ pdf anime ဆိုတဲ့တိစောက်ခဲ့တဲ့ animation ကို apply လုပ်ပေးလိုက်။ Okay there we go အဲ့တော့ကျွန်တော်စပြီးလုပ်သွားလုပ်တော့မယ်။အဲ့တော့ pivd private animation animation btn anim anime okay animation ကိုကျွန်တော် import လုပ်ပေးရမယ်။တစ်ချက် mouse top import လုပ်ပေးလိုက်။ဒီ animation ကိုကျွန်တော် setting ချတော့မယ် btn anim anime x equal to animation ut anim mdn animation come on animation ut dot load from ဆိုပြီးတော့ context နဲ့ id နှစ်ခုပေါင်းနဲ့ parameter နှစ်ခုလည်းပါတဲ့ကောင်ကိုရွေးမယ်။ဘယ်ကနေလဲ context က get application contact id ကတော့ဘယ်ရရမှာလဲကျွန်တော်တို့တိစောက်တဲ့ဟဲ့ဒီရဲ့ rotate ရဲ့ id ပေါ့ rotate ရဲ့ id ကဘာမှရှိရလဲကျွန်တော်တို့တခြားချင်းresource ထဲမှာရှိရဲ့ animation ထဲမှာရှိရဲ့အဲ့တော့ကျွန်တော်ဘာပြောလိုက်မလဲ r.anim.anim. ဆိုပြီးကျွန်တော်ရဲ့ file ဖြစ်တဲ့ rotate ကိုညွှန်ပေးလိုက်မယ်ပြီးတော့အဲ့တော့ animation ရစတင်ပြီအဲ့စတင်ပြီဆိုကျွန်တော်အဲ့ animation ကိုဟုတ်ပါဘူး animation setting ချပြီးွားရယ်ဝင်တင်ပြီးွားရယ်အဲ့ animation အလုပ်လုပ်တာကို main ကနေနားထောင်မယ်ဒီလိုကြောင့်ကျွန်တော်ဘာပေးမလဲ btn.anim.set animation listener တို့ဒီ class ကနေနားထောင်ခိုင်းမယ်အဲ့မှာအပြောင်းလဲဆိုကျွန်တော် class ကတည်အောင်လို့အမှမှ implement method နဲ့အဲ့ဒီမှာရှိရဲ့ implement method 3ခုကိုထည့်ပေးထားလိုက်မလို့ရဲ့ command တွေဖြတ်ခဲ့မယ်ဒီ method 3ခုကိုကျွန်တော်ကမသုံးလေဘူးဒါပေမဲ့စိတ်ချပါကျွန်တော် animation သင်ခန်းစာရအောင်ပေးစုလို့ကောင်းကောင်းသင်ပြီးသွားမယ် animation ကဒါနဲ့လည်းရှိရမဟုတ်ဘူး java နဲ့လည်းကျွန်တော်က animation game လေးတိစောက်အောင်မယ်ဒါပေမဲ့လာမယ်ကြာမယ်ပေါ့နောက်ခေတ်ကအဲ့တော့ animation သင်နားထောင်ပြီးွားရဲကျွန်တော် pdf 1ကို click နဲ့ pdf 2ကို animate လုပ်မယ်ဆိုတော့ pdf 1 click listener ထည့်မယ် pdf 1 dot set on click listener new view dot new view dot ဆိုပြီး on click listener override အဲ့ကျွန်တော်တို့ချက်ချင်းဒီကောင်ကပါရလေ interface ပေါ့ on click listener interface ကိုလမ်းယူပေးရမယ်နော်အဲ့တော့ဒီမှာလာပြီးတော့ဖြတ်ထားမယ်မလို့တဲ့ command တွေကို button 2ကို click နဲ့ရှင်ဘာလုပ်ချင်တာလဲ button 1ကို animate လုပ်ချင်တာအဲ့တော့ btn 1 dot set animation ပါတော့ကျွန်တော်တိစောက်ခဲ့ animation ဖြစ်တဲ့ btn animation ပေါ့ဗျာနော်အဲ့တော့တကယ်လုပ်လို့ပြီလားကျွန်တော်တို့ချက်သွားကြည့်မယ် save လိုက်မယ်ပြီးရင် btn run တစ်ချက်လုပ်လိုက်မယ်ခြေနေဒီမှာလာစောင့်ကြည့်နေမယ်အလုံးတကယ်အလုံးလုံးပြီလားသိရဘောနည်းနည်းတော့ခက်တယ်ဒါပေမဲ့မိတ်ဆွေတို့အာရုံစိုက်ပြီးကြည့်ကြည့်ရင် pattern animation လုပ်နေတော့သိတာပါတယ်ဒါမှမဟုတ်လည်းကျွန်တော်ကအဲ့ pattern တွေမကဘဲနဲ့ whole line အနက်လေးကို rotate လုပ်ပြင်မယ် okay pattern 1ကို click နေရင် pattern 2က animation စလုပ်နေရမယ်လုပ်လာအမှန်တော့ကျွန်တော်ကိုယ်တိုင်မမြင်ရဘူးကျွန်တော်ဖုန်းမှာတစ်ချက် run ကြည့်အောင်မယ်ပြီးရင် run နောက်တစ်ခါအခုဘက်မှာ run မယ်လို့ပြောလိုက်မယ်ပြီးရင်ကျွန်တော် class စောင့်ကြည့်နေမယ်မရတဲ့ကိစ္စမရှိဘူးမေဆွေတို့ကျွန်တော်အမှားပါရင်ပြင်ကြမယ်pattern 2ကိုနှိပ်လိုက်တော့ဟော I ensure ကျွန်တော်လည်းမသိကြဘူးမသိကြတဲ့ကြောင့်ကျွန်တော်ဘာလို့ animation လုပ်မလဲဆိုတော့ live မှာကျွန်တော် animation လုပ်မယ် live ကတော့ तू က down live ဆိုတော့ animate လုပ်တာနဲ့ तू က360 degree လှည့်သွားမှာဆိုတော့တိတာလိမ့်မယ်အဲ့တော့ set animation ဆိုပြီးတော့ကျွန်တော် btn animation ကိုပဲပြောလိုက်ပြင် semicolon ခါ say order ချက်နှိပ်တာပြီးရင် bn1 တစ်ချက်လုပ်avd device နဲ့ပဲလုပ်မယ်တစ်ချက်စောင့်ကြည့်မယ် button 1 dot set on click listener okay အဲ့တော့ကျွန်တော် button 1ကို click နှိပ်လိုက်မယ်အဲ့ဒါဆိုရင်ဟိုကောင်လေး animate လောက်ရမယ်ကျွန်တော်ညွှန်လင်းထားတယ်လို့ animate မလုပ်ဘူးဖြစ်နေအဲ့တော့ဘာမှလည်းကျွန်တော်တစ်ချက်သွားကြည့်မယ် animation listener video 1 animation.dis set on click listener မှာptn 1 dot set on click listener မှာ ptn 1ကိုပြန်ပြီးပြန်လှည့်အောင် ptn 2ကိုလှည့်အောင် ptn 2ကိုလှည့်မယ်ဒါပေမဲ့အဲ့ဒါကြောင့်တော့မဟုတ်တော့သေးဘူး line မှာမလည်ဘူးဖြစ်နေတာအဲ့တော့ save all တစ်ချက်နှိပ်ထား
ဒါကကျွန်တော်တစ်ချက်ကျွန်တော်ဖုန်းနဲ့ဆန်းကြည့်လိုက်မယ်ကူပန်နဲ့တစ်ချက်ဆန်းကြည့်မယ်ပြီးတော့အမားလိုက်ရှာထားမယ် second time view okay layer လုံးဝမတွေ့ရဘူးခဏခဏအမားရှာကြမယ် okay ပြန်လာကျွန်တော်တွေ့ပြီကျွန်တော်က set animation မဲထည့်ထားတာ step animation မဟုတ်ဘူး step animation strd step animationokay ပြန်ပြီးတော့ video animation လို့ထည့် line ကိုလည်းကျွန်တော်တို့ကခဏ off ထား line ရော animation မစနိုင်ဘူးပြန်စတော့ပေါ့အောင်လို့ဒီမှာ semicolon ထည့်ရမယ်ကျွန်တော် set set နဲ့ strd step တို့မှားသွားတာ step animation set animation မဟုတ် step animation okay if we device နဲ့တစ်ချက် run မယ်ပြန်စလို့မြင်ရမလားတော့မပြောတတ်ဘူးမမြင်လည်းမပူနဲ့ကျွန်တော်တို့က animate လုပ်စရာမြင်ချောင်းရှိသေးတယ်เนาะအဲ့တော့ကကျွန်တော် button 1ကို click နေ2ကလည်းပတ်သွားရမယ်အဲ့တော့ button 1ကို click နေတယ်2ကလည်းလားဆိုတော့ကျွန်တော်လည်းမမြင်ရအောင် okay မမြင်ရတော့ကျွန်တော် line ကို start လုပ်လိုက်တော့မယ်မထူဘူးအဲ့တော့ save all ပြင် ပြင်လို့ချက်ပြန်လုပ်မယ် android virtual device ခဏဆောင်ပြပါတိခံမယ်Now we go button 1 ကို click နေရင် off ဟာ SDRD start animation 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 မပြောင်းခဲ့သေးလို့ပြန် run ကြားရကြားတယ် coupon နဲ့ another virtual device နဲ့ run မယ် coupon နဲ့လည်း run မယ်အမှကျွန်တော်ဖုန်းနဲ့လည်းကြည့်လို့ရအောင်ဘယ်သူမှလည်းဘယ်သူမှလည်းโอเคမရသေးဘူးကျွန်တော်ကအခုတည်းဒီမားနေသေးပဲโอเคကျွန်တော်မမားဘူးပြန်တော့အခုကျွန်တော်မားနေတာဘာလဲဆိုတော့ button 2ကို click နေရင် button 1ကအလုပ်တော့မှာအခုကျွန်တော်ကပြောင်းပြန်သွားလုပ်နေတော့အပြောင် button အခင်းအောင် button ကျွန်တော် button 2လေးနော်အဲ button 2ကို click နေရင်အောက်ကောင်လဲရမှာအဲ့တော့ကျွန်တော်မဟုတ်ဘဲနဲ့ကျွန်တော်ကအခုဘာတော့လုပ်ထားလဲဆိုတော့အောက်ကောင် click နေရင်အပေါ်ကောင်လဲလို့တော့လုပ်ထားပြောင်းပြန်ဖြစ်နေအဲ့တော့ကျွန်တော်အောက်ကောင် click နေပြန်မိတ်ဆွေအဲ့ဆိုရင် animation လာရမယ်။အော်လာပြီ။ animation အောက်ဘက်ကောင်နဲ့အပေါ်ကောင်သွားရတယ်။ကျွန်တော်ကပြောင်းပြန်ဖြစ်တယ်နော်။အဲ့တော့ပြောင်းပြန်ကိုကျွန်တော်အတက်ပြန်လုပ်ရမယ်။ sorry my bad ။အဲ့တော့ button 2ကို click နေရင်တော့ control c button 2 dot set on click လေးဆန်လာပြီးမှကျွန်တော်က button 1ကိုလည်းပတ်မယ်လို့ပြောတယ် ptn 1 okay ပြီးတော့ပြန်လုပ်မယ်။အဲ့ဒါဆိုရင် button 2ကို click နေရင် button 1လည်းလိမ့်မယ်။ဒါဆိုရင်တော့မှန်သွားပြီပေါ့။ဒီနေရာမှာကိုယ့်ကားဖြစ်နေတာဟိုအောက်ဘက်ကောင်နဲ့အပေါ်ကောင်လည်နေတာနေနော်။ကျွန်တော်တကယ်တော့အပေါ်ကောင်နှိမ်အောက်ကောင်လေသေးတယ်နော်အလိုင်းကတော့ကျွန်တော်ပြန်တာတက်တာတော့ပြန်တာရှိလို့ရှိနေမယ်ဘာကြောင့်လဲဆိုတော့ကျွန်တော်ပြပေးမယ်အဲ့တော့သူ့ကိုကျွန်တော် run လာတာအလုံးမလုပ်သေးဘူးခဏဆောင်ကျွန်တော်ကြားလိုက်ကြားရဲဆိုတော့ကျွန်တော်စီပြီးတော့ပြန်လာကြည့်လိုက်မယ် Android version device နဲ့အဲ့ဒီလိုအလောက်ကြာနော် Okay ရပြီတွားပြီအဲ့တော့button 2ကိုနှိမ့်လိုက် button 1က run နေပြီတွေ့မလားဟိုမြင်းကြောင့်အခုအကားဖြစ်နေတယ်ဒါပါလို့လေကျွန်တော် pivot မထား pivot ထားရလွဲနေလို့နော် button 1တော့တိတာပါပြီနော်ကျွန်တော်နော် Okay get တိတာပြီဆိုရင်ကျွန်တော်တို့ကဘယ်လိုသွားမလဲဆိုတော့button rotate ကိုကျွန်တော်တစ်ချက်သွားမယ်အားလုံးကို copy ကူးချမယ်ပြီးရင်ကျွန်တော်က animation တော့တစ်ခုလုပ်မယ် right click top new ပြီးရင် android app တူတော့ကျွန်တော် align any line underscore rota de rotate လို့ပြီးမယ် sub animation က control a control v ကူးချလိုက်အောင်ပြန်ထည့်ပြီးခုမှကျွန်တော် pivot y ပဲထားမယ် x မထားဘူးဘာကြောင့်လဲ x က250 dpi ဒါမဟုတ်တာเนาะဘို့တော့ x ကိုပါ center တွားချတော့ကျွန်တော်ကလည်တဲ့ပုံစံမှားရတယ်เนาะအဲ့တော့ဒီကောင်ကကြတော့ဘာအတွက်လဲဆိုတော့ linear line rotate အတွက်အဲ့တော့ကျွန်တော်နောက်ထပ် animation တစ်ခုတည်ဆောက်ရမယ်အမေဆို share နေတော့ပြန်လာမရှိဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဒီမှာကျတော့ width နဲ့ height နဲ့ထားတော့ကြတော့ width ကို height ကို pivot ထားပြီးတော့ label လို့ရတယ်ဒီလိုက်250ဆိုတော့250စီရဲ့တဝက်စီဒီမှာကျတော့ကျွန်တော်တို့က250စီရဲ့တဝက်စီတွားလို့မရအောင် line ကိုကျတော့ဘာဖြစ်လို့လဲ line ရဲ့ height က 1dp line ရဲ့ width က 1dp ပဲလေနော်အဲ့တော့သူ့ကိုကျွန်တော်က height ကိုပဲယူရမယ် height ကိုယူမယ်ဆိုတော့ pivot y 50လို့ပဲကျွန်တော်ပေးထားလိုက်တာအဲ့တော့ကြောင့်ကျွန်တော်တို့က line အတွက် animation တိကျတည်ဆောက်ရမယ်အဲ့ဒီတော့ align line ani good ပြီးရင်ကျွန်တော်ကအဲ့ဒီမှာလဲ
animation ကို လာ ပြီး တော့ change ပေးရမယ် ကျွန်တော် ဒီ တင်္ကန်း လောက် ခဏ ရရမယ် save လိုက်မယ် ကျွန်တော် line အနေလို့ change ခဲ့တာပဲ မိတ်ဆွေ မှတ်တာ နောက် တင်္ကန်း လောက် ကျွန်တော် set ပြောမယ် အဲ့တော့ အချိန် ကြာသွားလို့ ကျွန်တော်